ဒီနေ့အတွက်နောက်ဆုံးရရှိထားတဲ့စီးပွားရေးသတင်းတွေကိုစူးစီးတင်ဆက်ပေးပါတော့မယ်။စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းအလုသမားအခွင့်အရေးချိုးဖောက်မှုတွေနဲ့လုပ်ငန်းခွင်ဖိနှိပ်ချုပ်ချယ်မှုတွေပိုမိုဆိုးဝါးလာသလိုအပြည်ပြည်ဆိုင်ရာအလုသမားရေးရာဖွဲ့ ILO အနေနဲ့မြန်မာစစ်ကောင်စီပေါ်တိရောက်တဲ့အရေးယူတာတွေလှုပ်ဖို့ပြက်ကွက်နေတယ်လို့အလုသမားအဖွဲ့အစည်းတွေကထောက်ပြပြောကြားလာပါတယ်။စစ်ကောင်စီတပ်ဟာအကြမ်းဖက်အာဏာပိဆိုင်ရေးလှုပ်ရှားမှု CDM မှာပါဝင်တဲ့အစိုးရဝန်ထမ်းတွေနဲ့အလုသမားခေါင်းဆောင်တွေကိုဖမ်းဆီးထောင်ချပြီးပြင်းပြင်းထန်ထန်ညှဉ်းပန်းနှိပ်စက်နေတာတမကတွေဖြိုခွင်းခံရတာအတင်းအကြပ်ခိုင်းစေတာနဲ့လွတ်လပ်စွာအသင်းအပင်ဖွဲ့စည်းခွင့်ချိုးဖောက်ခံရတာတွေနဲ့ပတ်သက်လို့ခိုင်မာတဲ့သက်သေတွေနဲ့စုံစမ်းစစ်ဆေးရေးကော်မရှင်ရဲ့အစီရင်ခံစာထွက်ရှိလာပေမယ့်အရေးယူမှုနဲ့ပတ်သက်လို့တော့နောက်ဆက်တွဲလှုပ်ဆောင်တာရှိမနေဘူးလို့အလုသမားရေးဆောင်ရွက်နေသူတွေကပြောပါတယ်ဒါကြောင့်ဖိနှိပ်ချက်တဲမှုတွေကြုံတွေ့နေရတဲ့အလုသမားတူအနေနဲ့တဦးချင်းတစုချင်းဖြည့်ရှင်းတာမျိုးမဟုတ်ပဲလုပ်ငန်းခွင်အစဉ်မြို့နယ်အစဉ်တိုင်းပြည်အစဉ်နိုင်ငံတကာအစဉ်အစဉ်အဆက်စီယုံဖွဲ့စည်းပြီးဖိနှိပ်ချုပ်ချယ်တာတွေခေါင်းပုံဖြတ်အမျက်ထုတ်တာတွေကိုတွန်းလှန်ပြောင်းလဲကြဖို့မြန်မာနိုင်ငံအထွေထွေအလုသမားသမဂ္ဂများအဖွဲ့ချုပ် FGWM က134ချိန်မြောက်ကမ္ဘာအလုသမားနေ့မေဒီမှာထုတ်ပြန်ထားပါတယ်လုပ်ငန်းခွင်ဖိနှိပ်မှုတွေဆိုရင်လေအလုသမားသမဂ္ဂအဖွဲ့ဝင်တွေကိုအကြောင်းမဲ့အလုပ်ထုတ်ခြင်းလောက်ခလာစာဖြတ်တောက်ခြင်းကိုဝင်ဆောင်မိခင်တွေကိုမီးဖွားခွင့်မပေးခြင်းအမျိုးသမီးအလုသမားတွေပေါ်လိမ့်မိုင်းဆိုင်ရာနှောက်ယှက်စော်ကားခြင်းအတ္တမပြုခြင်းခြင်းအနေရများတဲ့လုပ်ငန်းခွင်တွေမှာအလုပ်လုပ်ရခြင်းအတင်းအတ္တမအလုပ်ခိုင်းစေခြင်းစတာတွေကြုံတွေ့နေရတယ်လို့ဖော်ပြထားပါတယ်အပြည်ပြည်ဆိုင်ရာအလုသမားများနေမှာအမျိုးသမီးအလုသမားတွေအတွက်ထိုက်တန်တဲ့လောက်ခလာစာရရှိဖို့နဲ့အမျိုးသမီးအလုသမားတွေအကြမ်းဖက်ခံနေရတာတွေမရှိသေးဘူးတောင်းဆိုတာတွေလည်းရှိနေပါတယ်အမျိုးသမီးအလုသမားတွေအနေနဲ့ခေတ်ကာလနဲ့လျော်ညီတဲ့လောက်ခလာစာရရှိဖို့ပါအဝင်အချက်နှစ်ချက်ကိုအမျိုးသမီးအလုသမားတွေက Sister to Sister လှူရှားမှုကနေတောင်းဆိုလိုက်ပါတယ်ဆရာနာရှင်လက်အောက်မြန်မာနိုင်ငံကလုပ်ငန်းခွင်တွေမှာအလုသမားတွေကိုဖိနှိပ်တဲ့အာဏာရှင်ဆန်တဲ့လုပ်ငန်းရှင်တွေရှိနေပြီးကြားမခွဲခြားကအမျိုးသမီးအလုသမားတွေပေါ်အကြမ်းဖက်မှုတွေရှိနေသေးတဲ့အတွက်အမျိုးသမီးအလုသမားတွေအတွက်ကာကွယ်ပေးဖို့လိုအပ်နေတယ်လို့ Sister to Sister ဦးဆောင်ဖွဲ့ဝင်မတ်တင်စာရှင်လည်ကြီးကပြောကြားထားပါတယ်။စစ်မှုထမ်းဥပဒေစတင်ကျင့်သုံးပြီးနောက်လုပ်ငန်းခွင်ကနေအလုပ်ထွက်တဲ့လူငယ်တွေများပြားလာတဲ့အတွက်ပြည်တွင်းလုပ်ငန်းရှင်တွေအနေနဲ့ကျွမ်းကျင်လုပ်သားရှားပါတာဝန်ထမ်းလိုအပ်ချက်ရှိတဲ့ပြဿနာတွေကြုံတွေ့နေရတယ်လို့လည်းသိရပါတယ်။စစ်တမ်းတစ်ခုကိုအခြေခံထားတဲ့ကမ္ဘာ့ဘဏ်ရဲ့ထုတ်ပြန်ချက်မှာတော့မြန်မာနိုင်ငံရဲ့စားနှုန်းရိတ်ခါဖူလုံမှုအညွန်ကိန်းကဆိုးဝါးလာနေပြီ2023ခုနှစ်နှစ်လပိုင်းကလေးကအိမ်အောင်စုတွေရဲ့40ရာခိုင်နှုန်းကဝင်ငွေကျဆင်းကအလုပ်ကင်ရှားပါမှုတွေနဲ့ပုံမှုဆိုးဝါးလာတဲ့အခြေအနေတွေကြောင့်အနာဂတ်တွေကလည်းမရေမရာဖြစ်နေတယ်လို့ဖော်ပြပါရှိပါတယ်။ ILO အနေနဲ့ဒီနှစ်လပိုင်းမှာပြုလုပ်မဲ့ညီလာခံမှာမြန်မာနိုင်ငံနဲ့ပတ်သက်လို့ဆုံးဖြတ်ချက်တစ်ခုခုထွက်ရှိလာဖို့အလုပ်သမားအဖွဲ့တွေကမျှော်လင့်နေကြပြီးပြည်တွင်းအလုပ်သမားအခွင့်အရေးချိုးဖောက်တာတွေနဲ့ပတ်သက်လို့အစီရင်ခံစာတွေပေးပို့သွားဖို့ကိုအလုသမားအဖွဲ့တွေကပြင်ဆင်နေတယ်လို့သိရပါဗျ။အမျိုးသားညီညွတ်ရေးအစိုးရထိန်းချုပ်ထားတဲ့မြို့နယ်42မြို့နယ်ကနေ2023ခုနှစ်အတွင်းအမေရိကန်ဒေါ်လာ 22.68 သန်းအခွန်ကောက်ခံရရှိထားကြောင်းဧပြီလ30ရက်နေ့ကပြုလုပ်ခဲ့တဲ့အမျိုးသားညီညွတ်ရေးအစိုးရ3နှစ်ပြည့်တင်စာရှင်းလင်းပွဲမှာ NUG ကအသိပေးပြောကြားထားပါဗျ။အခွန်ကောက်ခံရမှာလေပြည်သူလူထုကိုတိုက်ရိုက်ဝင်ပြီးစေမဲ့အခွန်တွေမကောက်ခံပဲလောင်စာစီတည်လာတဲ့ကိစ္စရက်တွေကြောင်မီးသွေးတည်လာတဲ့ကိစ္စရက်တွေမှာကောက်ခံခြင်းဖြစ်ပြီးအဓိကအားဖြင့်အခွန်ဆိုရာထက်အခုကောက်ခံရရှိတဲ့ငွေကြေးရဲ့80ရာခိုင်နှုန်းဟာဒဏ်ကြေးများမှရရှိတဲ့ငွေများဖြစ်ကြောင်းပြည်ထရေးဝန်ကြီးဦးလွင်ကိုလက်ကပြောပါရယ်အခုလိုကောက်ခံရရှိတဲ့အခွန်ငွေတွေကမြို့နယ်တွေကို80ရာခိုင်နှုန်းပြန်လည်30ခွင့်ပေးထားကြောင်းနဲ့ကျန်ရှိတဲ့20ရာခိုင်နှုန်းကိုဘဟုမစီမံခန့်ခွဲကြောင်းအဲ့ဒီ20ရာခိုင်နှုန်းဟာလေမြို့နယ်တွေမှာအရေးပေါ်စီမံခန့်ခွဲမှုပေါ်ပေါက်လာခဲ့ရင်သုံးဆွဲခွင့်ပေးထားကြောင်းဥလွင်ကိုလက်ကပြောပါရယ်ဒါကြောင့်အခွန်သုံးဆွဲမှုမှာဘဟုကမူရချထားပေးတဲ့လက်တွေ့သုံးဆွဲမှုကိုမြို့နယ်တွေကသာသုံးဆွဲနေခြင်းဖြစ်တယ်လို့သူကဆိုပါရယ်အခွန်ဘန်နာတွေစဉ်ဆက်မပြတ်ထဲ့ဝင်ပံ့ပိုးပေးနေတယ်ပြည်သူလူထုထံဝင်မပြည့်စေတဲ့ဘန်နာငွေရရှိရေးလမ်းကြောင်းတွေကိုရှာဖွေဖော်ထုတ်နေပြီးစုံမထိတ်ချုပ်နေမြေတွေကနေရရှိတဲ့အခွန်ဘဏ္ဍာငွေတွေကိုလည်းတာဝန်ယူမှုတာဝန်ခံမှုအပြည့်နဲ့စီမံခန့်ခွဲသုံးစွဲနေကြောင်းဥနေဖုံးလက်ကလည်းပြောကြားထားပါဗျ။ဒါအပြင်အွန်လန်လွင့်ချီຫນွေဥတီရောင်းချမှုကနေ
ဩဂတ်စ်လ2021ခုနှစ်ကနေ2023ခုနှစ်ဒီဇင်ဘာလအထိ CDM ဝန်ထမ်းတွေကို436.89သန်းအမေရိကန်ဒေါ်လာ131,900ထောက်ပံ့ပေးခဲ့ကြောင်းအထူးငွေစာချုပ်များရောင်းချမှုမှာ2021ခုနှစ်ဒီဇင်ဘာလကနေ2023ခုနှစ်ဒီဇင်ဘာလအထိအမေရိကန်ဒေါ်လာ44သန်းကျော်အာဏာရှင်ဆုံးသက်နေကုန်ကနေဒီဇင်ဘာလ2023ခုနှစ်အထိအမေရိကန်ဒေါ်လာ68သန်းကျော် Sprint Development Bank ငွေစုရောင်းချရငွေကနေအမေရိကန်ဒေါ်လာ 17.8 သန်းရရှိခဲ့ကြောင်း NUG ပေးစနစ်နဲ့အမေရိကန်ဒေါ်လာသန်း300ကျော်နဲ့ညီများတဲ့ငွေကြေးစည်းဆင်းမှုကိုတော်လှန်ရေးအတွက်ထောက်ကူဆောင်ရွက်ပေးနိုင်ခဲ့တယ်လို့သိရပါဗျ။တိုင်းသားတော်လှန်ရေးအင်အားစုတွေနဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ဟာနေဆက်ကုံသွေးရေးမြို့၅မြို့နဲ့မြန်မာနိုင်ငံရဲ့60ရာခိုင်နှုန်းကျော်ကိုထိန်းချုပ်ထားနိုင်ပြီဖြစ်ကြောင်း NUG ကထုတ်ပြန်ပြောကြားထားပါဗျ။ဒါအပြင်တိုင်းသားလက်နက်ကိုင်အဖွဲ့တွေထိန်းချုပ်ရာဒေသတွေမှာပေါ်ဆောင်နေတယ်။ပြည်နယ်အဆင့်အုပ်ချုပ်ရေးလုပ်ငန်းစဉ်တွေမှာပူးပေါင်းဆောင်ရွက်ဖို့လည်းကွန်တီတရက်ဖွဲ့စည်းဆောင်ရွက်နေတယ်လို့သိရပါဗျ။လွတ်လပ်တဲ့သုတေသနအဖွဲ့တစ်ခုဖြစ်တဲ့မြမမဟာဗျူဟာနဲ့မူဝါဒလေ့လာရေး Institute ISB မြမရဲ့ April 17ရက်နေ့ထုတ်ပြန်ချက်အရလွေချင်းမူဆဲချင်းရွှေဟော်မဲဆဲရိတ်မြဝတီစတဲ့နေဆက်ကုံသေးရေးစခန်း6ခုကိုတိုင်းသားလက်နက်ကိုင်အဖွဲ့တွေနဲ့တော်လန်ရေးအင်အားစုတွေကထိန်းချုပ်ထားကြောင်းဖော်ပြထားပါဗျ။မြမပြည်ကတိုက်ပွဲတွေကြောင်းလေ့လာဖို့ထိုင်းနိုင်ငံမဲဆောက်မြို့ကိုပြီးခဲ့တဲ့ April အတွင်းကရောက်သွားခဲ့တဲ့နိုင်ငံသားရင်းဝင်ကြီးပန်ရီဗဟီတာနူဂရာဟာယာရုကနေနှုတ်ထွက်သွားပြီးတဲ့နောက်ဝါရင်အငိမ့်စာတန်မတ်ဟောင်းမာရစ်ဆန်ကီယန်ပွန်ဆာကိုထိုင်းဆိုရကနိုင်ငံသားရင်းဝင်ကြီးအသစ်ဖြစ်အတည်ပြုခံလိုက်ပါတယ်မာရစ်ကိုနိုင်ငံသားရင်းဝင်ကြီးနေရာအတွက်ထိုင်းဘီရင်ကအတိအမှတ်ပြုလက်ခံပေးလိုက်ကြောင်းတော်ဝင်ကိစ္စသတင်းစာက April 30ရက်နေ့မှာအတည်ပြုခဲ့ပါတယ်ထိုင်းဝင်ကြီးချုပ်စရတာတာဗီစင်ကအသက်66နှစ်အရွယ်မာရစ်ကိုယာဒူးကနေနှုတ်ထွက်သွားသူပန်ရီဗဟီတာနူဂရာရဲ့နေရာမှာအစားထိုးဆက်ခံမဲ့သူအဖြစ်အဆိုပြုရွေးချယ်ခဲ့တာဖြစ်ပါတယ်။ပန်ရီဟာထိုင်းဝင်ကြီးချုပ်စရတာတာဗီစင်ရဲ့အစိုးရအဖွဲ့အစ်ထဲမှာဒုတိယဝင်ကြီးချုပ်ရောနိုင်ငံသားရေးဝင်ကြီးအဖြစ်ပါပူးတွဲခန့်အပ်ခံထားရသူဖြစ်ပြီးထိုင်းဆိုရရဲ့ပုံစံသစ်ပြင်ဆင်ဖွဲ့စည်းမှုမှာဒုတိယဝင်ကြီးချုပ်ဆိုတဲ့ယာဒူးကနေချန်လက်ချင်းခံခဲ့ရတာကိုမကျေနပ်တဲ့အတွက်ပြီးခဲ့တဲ့သတင်းပတ်ကုံမှာရုတ်တရက်နှုတ်ထွက်သွားခဲ့တာဖြစ်ပါတယ်။သူရာဒုနှစ်ခုယူထားချိန်မှာနိုင်ငံအတွက်အကျိုးရှိတာတွေအများကြီးလှုံ့ဆော်ပေးနိုင်ခဲ့တယ်လို့သူနေရာကိုအစားထိုးနိုင်မဲ့သူတွေ့မယ်လို့ယုံကြည်ကြောင်း Time PBS သတင်းမှာပန်ပရီကပြောကြားထားပါတယ်။ပန်ပရီဗဟီတာနူဂရာဟာမြမရေးဖြည့်ရှင်းရေးထိုင်းဆိုရအဖွဲ့ဝင်တွေနဲ့အသက်ဖွဲ့စည်းထားတဲ့ကော်မတီတရက်မှာဦးဆောင်သူတူလည်းဖြစ်ပါတယ်။မာရစ်ဟာပန်ပရီဝင်ကြီးဖြစ်တာဝန်ယူစဉ်ကအနီးကအကြံပေးတူလည်းဖြစ်ခဲ့ပြီးသူဟာဩစတြေးလျ၊နယူးဇီလန်၊ကနေဒါစတဲ့နိုင်ငံတွေရဲ့ထိုင်းတန်အမတ်တာဝန်ယူခဲ့ဖို့သူပါ။ထိုင်းဟာအင်းကြီးချင်းမြန်မာနိုင်ငံရဲ့ပြည်တွင်းရေးပြည်ပခါတွေကိုကူညီဖြည့်ရှင်းဆောင်ရွက်ပေးဖို့မူဝါဒရေးရာတောင်းဆိုမှုတွေမြင့်တက်နေချိန်မှာအဲ့ဒီအပိုင်းကိုအဓိကတာဝန်ယူမယ်နိုင်ငံသားရေးဝင်ကြီးရဲ့ဖြစ်မာရစ်ကခန့်အပ်ခံခဲ့ရတာလည်းဖြစ်ပါတယ်ကိုရီးယားအစိုးရကနှစ်တိုင်းခေါ်ယူနေတဲ့အလုတ္တမကျွမ်းကျင်အရေးချင်းစစ်ဆောင်ပွဲကို April 30ရက်နေ့မှာစတင်ကျင်းပနေပြီးဖြေဆိုဖို့ရှောက်လာတင်ခဲ့တဲ့မြန်မာနိုင်ငံသားအရေးအတွက်အရင်ကတည်းကတိတိတသားပိုများလာတယ်လို့သိရပါဗျ။ကိုရီးယားအစိုးရကလုတ္တားခေါ်ယူမှုနှုန်းများလာတယ်လို့ဒီနှစ်ထဲမှာ EPS စနစ်နဲ့မြန်မာမျိုးသမီးတွေကိုစာပြီးခေါ်ယူလာတဲ့အတွက်အရေးအတွက်ပိုများလာတာလည်းဖြစ်ပါတယ်။ကိုရီးယားနိုင်ငံရဲ့လုတ္တားလိုအပ်ချက်မြန်မာပြည်တွင်းကအလုတ်ကန်ရှားပါလာမှုအခြေအနေတွေကြောင့်အခု16ကြိမ်မြောက်ကျင်းပနေတဲ့ကိုရီးယားလုပ်ငန်းကျွမ်းကျင်ဆောင်ပွဲဝင်ရောက်ဖြေဆိုတဲ့မြန်မာနိုင်ငံသားတသိန်းခန့်ရှိတယ်လို့သိရပါဗျ။ထုတ်ပြန်ချက်အရစိုက်ပျိုးမွေးမြူရေးနဲ့စောက်လုပ်ရေးလုပ်ငန်းတွေအတွက်ဖြေဆိုရက်ကို April 30ရက်နေ့ကနေမေလ10ရက်ထိသတ်မှတ်ထားကဝင်ရောက်ဖြေဆိုသူဦးရေ4,989ဦးရှိရလို့သိရပါဗျ။ကုန်ထုတ်လုပ်ငန်းလုပ်ကိုင်မဲ့သူတွေအတွက်ဆောင်ပွဲရက်ကိုတော့မေလနောက်ပိုင်းမှာထုတ်ပြန်သွားမှာဖြစ်ပါတယ်။အခြေခံလစာကိုရီးယားဝန်ငွေ30ပေးမှာဖြစ်တာကြောင့်မြန်မာကျပ်ငွေနဲ့ဆိုရင်တစ်လကို30ဝန်းကျင်ရရှိမှာဖြစ်ပါတယ်။ဝန်ဆောင်မှုလုပ်ငန်းအတွက်အောင်မြင်မှုပေးဖို့ရထားသူဦးရေဟာ3,000ကျော်သာရှိပေမယ့်ဝင်ရောက်ဖြည့်ဆို့ဖို့လျှောက်ထားသူဦးရေဟာ10,000ကျော်အထိရှိပြီးဖြည့်ဆို့ခွင့်ရရှိသူဦးရေက9,000နီးပါးအထိရှိနေတာပဲဖြစ်ပါတယ်။နိုင်ငံရေးအကျပ်တဲတွေနဲ့အလုတ်ကင်ရှားပါမှုတွေကြောင့်ပြပမှာအလောက်ကင်ခွင်လန်းရဖို့ကြိုးပမ်းသူတွေပုံများလာနေစိမ့်မှာ
ကိုရီးယားမှာအလုပ်လုပ်ကင်ခွင့်ရဖို့ကြိုးပမ်းသူတွေလည်းများပြားလာတာဖြစ်ပါတယ်။အခု2024ခုနှစ်ထဲမှာနိုင်ငံ16ခုကနေအလုပ်သမား 36,500 ကျော်ကိုခေါ်ယူသွားမယ်လို့2023ခုနှစ်နိုဝင်ဘာလ29ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။ကုန်ထုတ်လုပ်ငန်းအတွက်မြန်မာနိုင်ငံသားတွေကိုရာထားတဲ့အရေးအတွက်ထပ်ပို့ပြီးခေါ်ယူခဲ့တာဖြစ်တယ်လို့လည်းသိရပါဗျ။အခုတင်ဆက်ပေးခဲ့တာကတော့နောက်ဆုံးရစီးပွားရေးသတင်းအကြောင်းအရာတွေပဲဖြစ်ပါတယ်။ဒီနေ့ရဲ့တင်ဆက်မှုကိုဒီလောက်နဲ့ပဲရနာပြပါစေရှင်။